ကုသနာထက်ပိုကောင်းတယ်ဆိုတဲ့ဆိုယူအတိုင်းကိုကကျန်းမာတယ်ဆိုရင်တော့မှလူရည်ဒီမှာဖြစ်တတ်တဲ့ယောဂါတွေကိုစီမဝင်ရောက်လာအောင်လူအတက်ဂျူတင်ကာကွယ်မှုတွေကိုလှုပ်ဆောင်ထားတင်ပါတယ်လူရည်ဒီရဲ့အပူတန်းကြောင့်ဖြစ်လိဖြစ်တာရှိတဲ့ယောဂါတွေကိုသိရှိပြီးကာကွယ်နိုင်စေဖို့အတွက်အခုဆက်ပြောမယ့်အကြောင်းအရာတွေနဲ့အတူဖော်ပြပေးလိုက်ပါတယ်ကျန်းမာရေးနဲ့ပတ်သက်တဲ့စောင်းမားတွေကိုစိုက်နှက်တတ်တဲ့ဆိုရင်ဗီဒီယိုရဲ့ညာဘက်အောင်နောက်မှာရှိတဲ့Subscribe ကိုနှိပ်ပြီးတော့နောက်ထပ်ဗီဒီယိုတွေတင်ရင်လည်းအသိပေးချက်ရအောင်ခေါင်းလောင်းပုံစံလေးကိုနှိပ်ခဲ့ပေးပါဦးနော်မြင်မာတဲ့အပူချိန်နဲ့အချိန်ကြာမြင့်စွာထိတွေ့တာကြောင့်ကိုခန္ဓာအပူချိန်မြင့်တက်တာဖြစ်ပါတယ်ပုံမှန်မဟုတ်တဲ့ခန္ဓာကိုယ်အပူချိန်မြင့်တက်မှုကြောင့်ခေါင်းကိုက်တာမအီမတာဖြစ်တာကြွတ်တက်တာနှလုံးခုန်မြန်တာနဲ့အပြားတက်တာမျိုးတွေခံစားရနိုင်ပါတယ်အန္တရာယ်ရှိတဲ့ဘက်တီးရီးယားတွေနဲ့ပိုးမတွေကြောင့်ဖြစ်တဲ့အစာတောက်တွေကနေတဆင့်ကုသတက်တဲ့ယောဂဖြစ်ပါတယ်ပူနွေးဆူထိုင်းတဲ့ရာသီဥတုကအစာအစိမ့်သင့်စေတဲ့ပိုးတွေပေါက်ဖွားအောင်အထောက်အကူပြုပေးနေပါတယ်ပူပြင်းလာတဲ့နေရောင်ခြေကြောင့်အရည်ပြားကအနေရောင်ပြောင်းသွားပြီးရာရန်ဓာတ်တွေပူဆက်ပူလောင်ဖြစ်တာမျိုးတွေခံစားရနိုင်ပါတယ်နေလောင်မှုထံကနေကင်းဝေးစေဖို့အတွက်နေရောင်အောက်ကိုမထွက်ခင်မိနစ်20လောက်ကြိုပြီး SPF 30ဒါမှမဟုတ် SPF 30ထက်ပိုတဲ့နေရောင်ကလိမ့်စေတမျိုးမျိုးလိမ့်ပေးပါခန္ဓာကိုယ်ကဆုံးရှုံးသွားတဲ့ရေပမာဏကိုအပြည့်အဝပြန်လည်မဖြည့်တင်းနိုင်တဲ့အခါမျိုးတွေမှာတွေ့ရတဲ့ယောဂတစ်မျိုးဖြစ်ပါတယ်။ရေတဲ့ခန်းချောက်တာကလည်းနွေရာသီမှာအဖြစ်များတဲ့ပြဿနာတွေတဲကတခုပါ။နွေရာသီရဲ့ပူပြင်းတဲ့နေရောင်ကြောင့်ချွေးထက်တဲ့အခါခန္ဓာကိုယ်ရဲ့ရေတဲ့ရောစားတတ်ပါဆုံးရှုံးပါတယ်။ခန္ဓာကိုယ်ရဲ့ပုံမှန်လုပ်ငန်းစဉ်တွေလုံဆောင်နိုင်စေဖို့အတွက်ကုန်ကန်သွားတဲ့ရေတဲ့နဲ့စားတတ်ကိုပြန်လည်ဖြည့်တင်းပေးဖို့လိုအပ်ပါတယ်။ဆူထိုင်းတဲ့ပတ်ဝန်းကျင်အခြေအနေကြောင့်လေလေမြန်မြန်ပေါက်ဖွားလာတဲ့ယောဂပိုးတစ်မျိုးကြောင့်ဖြစ်ပေါ်ခံစားရတဲ့ပြင်းထန်တဲ့အပြားယောဂတစ်မျိုးဖြစ်ပါတယ်။တိုက်ဖွဲ့ဖြစ်တဲ့အခါဘိုက်ထဲကအောင့်လာ၊ခေါင်းကိုက်တာ၊ကိုယ်လေးချင်းကြာဆင်းတာနဲ့ကိုယ်ထဲမှာအာမရှိတာမျိုးတွေဖြစ်ပေါ်ခံစားရနိုင်ပါတယ်။တိုက်ဖွဲ့ယောဂမဖြစ်အောင်ကာကွယ်ဖို့အတွက်တန်ရှင်းတဲ့ရေကိုမြန်မြန်တောက်ပါ။အစီများတဲ့ပြင်ပအစအစာတွေစားသုံးတာမျိုးကိုရှောင်ကြဉ်ပါ။အနီးပတ်ဝန်းကျင်ကိုတန်ရှင်းအောင်ထားပါ။မျက်စိနာတာသို့မဟုတ်မျက်မေးရောင်နာကဘက်တီးရီးယားကူးစက်တာသို့မဟုတ်ဓာတ်မတည့်မှုတွေကြောင့်ဖြစ်ပေါ်ခံစားရတာဖြစ်ပါတယ်။၄ရက်ကနေ9ရက်အထိကြာမြင့်နိုင်ပါတယ်။ပူနွေးတဲ့ရာသီဥတုမှာပေါက်ဖွားရှင်တန်နိုင်ပြီးလူအများစုကိုကူးစက်စေနိုင်ပါတယ်။ဝက်သက်ပေါက်တာကဗိုင်းရပ်စ်တစ်မျိုးကြောင့်ဖြစ်တဲ့ကူးစက်တတ်တဲ့အသက်ရှူလမ်းကြောင်းဆိုင်ရာယောဂဖြစ်ပါတယ်။ဝက်သက်ယောဂကူးစက်ခံရရင်အပြားတတ်တာချောင်းဆိုးတာနဲ့နှာရည်ယူရာမျိုးတွေဖြစ်ပေါ်ခံစားရနိုင်ပါတယ်။ဝမ်းလျှောတာ၊ဝမ်းကိုက်တာ၊ကာလဝမ်းယောဂါနဲ့တိုက်ဖက်ယောဂါတွေကနွေရာသီမှာရေကနေတဆင့်ကူးစက်တဲ့ယောဂါတွေဖြစ်ပါတယ်။နွေရာသီမှာသွေးလုံတုပ်ကွေးနဲ့ငှက်ပြားလိုမျိုးချင်းကျောက်ဖြစ်တဲ့ယောဂါမျိုးတွေလည်းဖြစ်ပေါ်ခံစားရနိုင်ပါတယ်။နွေရာသီမှာအဖြစ်များတဲ့ယောဂါတွေကိုကာကွယ်နိုင်မဲ့နည်းလမ်းတွေကိုဆက်လက်ပြပြပေးပါမယ်။ရေများများတောက်ပေးပါအိမ်မှာပဲနေနေအပြင်းမဲ့သွားခန္ဓာကိုယ်မှာရေတက်ပြေးဝနေစေဖို့အုံးရည်နှုတ်နဲ့တက်မြယာယူတွေတောက်သုံးပေးလို့ရပါတယ်ရေတက်ပြေးဝနေစေဖို့တနေ့ကိုရေဖန်ခွက်12ခွက်ထဲမှနေဂရုစိုက်တောက်သုံးပေးပါအရက်နဲ့အရက်ပါဝင်နေတဲ့အရည်တွေမတောက်ပါနဲ့ပေါ့ပေါ့ချောင်ချောင်နဲ့တက်တောင့်တက်တာရှိစေမဲ့အယောင်ဖြော့ဖြော့ချီတဲ့အဝတ်အစားတွေကိုရွေးချယ်ဝတ်ဆင်ပေးပါခရီးသွားရင်ပဲဖြစ်ဖြစ်အိမ်မှာနေရင်ပဲဖြစ်ဖြစ်လေ့ကျင့်ခန်းတွေပြင်းပြင်းထန်ထန်လုပ်တာမျိုးကိုရှောင်ကြဉ်ပါအရေးအောက်မှာပဲတက်တောင့်တက်တာနေပါပူဝိုက်တဲ့နွေရာသီမှာခလေးငယ်လေးတွေကိုကားထဲမှာမထားခဲ့ပါနဲ့ကားကိုလည်းအရေးရတဲ့နေရာရှာပြီးရန်တာမှာနေရောင်ကြောင့်ဖြစ်ပေါ်ခံစားရတဲ့နေလောင်တန်ရာတွေကိုတက်တာစေဖို့ရေကွက်ဝက်ကပ်ပေးလို့ရသလိုအကိုက်ခဲပြောက်ဆေးတွေအသုံးပြုလို့လည်းရပါတယ်လက်ကိုတကိုရေတန်ရှင်းရေနီလန်းတွေအတိုင်းလိုက်နာပြီးလက်တွေကိုတန်ရှင်းစင်ကြအောင်စေချောပေးပါအစာတောက်တွေကိုမကင်တွယ်ခင်မချက်ပြုတ်ခင်မှာအစာတောက်တွေကနေတဆင့်ကူးစက်တဲ့ယောဂါတွေမဖြစ်အောင်လက်ကိုစင်ကြယ်စွာစေကြောပါအိမ်သားကဆင်းလာတိုင်းလဲလက်ကိုစင်ကြယ်အောင်စေကြောပေးပါမကြက်တကြက်ချက်ထားတဲ့အစာတောက်တွေလမ်းဘေးမှာရောင်းချနေတဲ့ဖုံးအုပ်မထားတဲ့အစာအစာတွေစားသုံးတာမျိုးကိုရှောင်ကြဉ်ပါချင်းဆက်ပြီးအစီများတဲ့အစာအစာတွေကိုရှောင်ပါဖရဲသည်တခွာသည်ကြံနဲ့တရတီးလိုမျိုးလက်ဆက်တဲ့တည်တီးတွေကိုစားသုံးပေးပါအလုံးလိုက်ဝယ်ပြီးအိမ်မှာကိုယ်တိုင်ခွဲစားတာပိုကောင်းပါတယ်အိမ်ထဲကိုအပူချိန်မဝင်ရောက်စေဖို့အပူချိန်ပြည့်တဲ့နေ့လယ်ခင်းအချိန်တွေမှာဗရင်တကားတွေကိုပိတ်ထားပေးပါမျက်စိမနာစေဖို့အတွက်နဲ့ပိုးတွေပြန်ပွားကူးစက်တာမျိုးမဖြစ်အောင်
လက်တွေကိုတန်ရှင်းစေချင်အောင်ထားပေးပါမျက်လုံးရားရဲ့နာကျင်နာတွေတက်တာစေဖို့မျက်လုံးထဲကိုရေတန့်ခတ်ပေးနိုင်ပါတယ်ခန္ဓာကိုယ်ကနေကုန်ခန်းသွားတဲ့ရေဓာတ်တွေကိုဖြည့်တင်းနိုင်စေဖို့အတွက်ရေကျက်အေးနဲ့အလွယ်တကူဖျော်တောက်နိုင်တဲ့ဓာတ်စာထုပ်တွေစောင့်ထားပေးပါခြိုက်သူဝတ်တက်နဲ့ရေချောက်တို့လိုမျိုးကုသယောဂါတွေမဝင်ရောက်စေဖို့ MMR ကာကွယ်ဆေးထိုးပါငယ်စဉ်တုန်းက MMR ကာကွယ်ဆေးမထိုးနိုင်ခဲ့ပါကအတက်နိုင်ဆုံးမြင်မြင်ကာကွယ်ဆေးထိုးနိုင်ဖို့လိုအပ်ပါတယ်။ချင်းကိုက်မခံရစေဖို့ချင်းနိုင်ဆေးတွေအသုံးပြုပါ။ချင်းပေါက်ဖွားနိုင်မဲ့နေရာတွေကိုမသွားပါနဲ့။အရေးပြားကိုနေလောက်ခံရမှုကနေကာကွယ်ဖို့အနည်းဆုံး SPF 15ပါဝင်တဲ့နေရောင်ကလိမ့်ဆေးတွေလုပေးပါ။နေ့လယ်ကင်းကနေညနေ3နာရီအတွင်းနေရောင်နဲ့ထိတွေ့မှုကိုတတ်နိုင်သမျှရှောင်ပါ။အပြင်ထွက်ရင်ပဲဖြစ်ဖြစ်ခရီးသွားရင်ပဲဖြစ်ဖြစ်နေရောင်ထိတွေ့မှုကနေကာကွယ်နိုင်ဖို့အုတ်ထုတ်နေကမျက်မှန်တွေကိုဝတ်ဆင်ပြီးမျက်နှာအသားရည်ကိုခရမ်းလွန်ရောက်ကြည့်ထိတွေ့မှုကနေကာကွယ်ပါလူထူတဲ့နေရာတွေကိုမသွားပါနဲ့နေရာဒီဟာမိသားစုတွေတငယ်ချင်းတွေနဲ့ပျော်ဝဲစားထွက်ရင်ပျော်ရွှင်စရာကောင်းတဲ့အခြေတွေကိုဖန်တီးနိုင်ဖို့အကောင်းဆုံးသောရာဒီတစ်ခုဖြစ်ပါတယ်အထက်ပေါ်ပြပါအချက်တွေကိုကျင့်သုံးလိုက်နာမယ်ဆိုရင်မိသားစုတွေနဲ့ပျော်ရွှင်စရာကောင်းတဲ့နေရာဒီကိုဖျက်ဆီးနိုင်မှာဖြစ်ပါတယ်ဒီဆောင်မကို Hello Hair Group ကရေးသားတင်ဆက်ထားတာဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်